တိုးတက်မှုများစွာနဲ့အမြင့်ဆုံးထိပြန်တမ်းမဲ့အောင်ချင်းလေးကောဟာလင် OM အားလုံးပဲမင်္ဂလာပါဘာမီစပေါ့ TV ကနေပြန်လည်ပြီးတော့ကျေးဇူးလိုက်ပါရစေအောင်ချင်းလေးကောဟာလင် OM ကတော့တိုးတက်မှုပေါင်းတဲ့ဘူးစောင်းခဲ့တဲ့လက်စွမ်းကိုပြသခဲ့ပြီးတော့ထိုက်တန်တဲ့နိုင်ပွဲတစ်ခုကိုအရယူနိုင်ခဲ့တာဖြစ်ပါတယ်ဟာလီဝမ်နဲ့ Tennis Store ရဲ့ပွဲကတကယ်တကယ်မှာ Fire of the Night ရတင်ပြီးသုံးချီစလုံးကိုရေကုန်ရေခန့်နဲ့ကစားသွားခဲ့ကြတာဖြစ်ပါတယ်ဒါပေမဲ့လည်းပထမချီနဲ့ပြီးခဲ့တဲ့ပွဲကို Fire of the Night ပေးခဲ့တာကြီးကတော့တမျိုးကြီးပဲဖြစ်ပါတယ်တကယ်ဆိုရင်အဲ့ဒီရဲ့ပွဲက Fire of the Night အစား Knockout of the Night မျိုးကိုပေးရမယ်ပွဲစဉ်မျိုးဖြစ်ပါတယ်One Championship ကတော့အဲ့ဒီရဲ့ဘိုင်းမှာတော့အားရစရာတိတ်ပြီးတော့မကောင်းပါဘူး Tennis ဆိုတာကနည်းနည်းရမဟုတ်တဲ့ဆရာကြီးတစ်ပွေဖြစ်ပါတယ်လေးခွက်ကြီးချန်အလံမလေးကစားတက်တဲ့ကစားသမားမျိုးဖြစ်ပြီးတော့အထိနာနေတာမှာ14မှနောက်ဆုံးမသွားခဲ့ပါဘူးထိလေလေဖွင့်ထုတ်လေလေထိလေလေပိုကောင်းလာလေလေဆိုတာမျိုးဖြစ်ပါတယ်ဒီလိုကစားသမားမျိုးကိုဖြိုဖျက်လိုက်တာကဟာလင်ဝမ်အတွက်ကတော့အရန်ကိုမှအားရစရာကောင်းပါတယ်ပွဲပြီးမှ Tennis ကဟာလင်ဝမ်ရဲ့တောင်ရိုက်ချက်တွေကောင်းချောင်းကိုချီးကျူးခဲ့တယ်လို့ဓာတ်ပုံတွေကိုလည်းတွေ့ရိုက်ခဲ့ပါတယ်ကျိုးဝိုင်းနဲ့မှာဘလူးတရေစီးတယ်လို့ကစားခဲ့ကြပေမဲ့အပြင်မှာတွေ့တော့တကယ်ပေါ်တာတွေလိုပါပဲဒါတွေကအားကစားစိတ်သက်ပြေဝတာဖြစ်ပါတယ်ပထမအချိန်မှာပွဲကအင်းနေလို့ဒိုင်းကထိုးဖို့တော့မှတတိပေးရတဲ့ထိပါပဲအောင်ချင်းလေးကပညာကောင်းပါတယ် body fight နဲ့လည်းတုံးတက်တယ် full worry ကောင်းတယ် jab တွေကလည်းဇက်တိုက်ထွက်တယ်အနီးကဒူးတောင်ရိုက်ချက်တွေကလည်းကောင်းတယ်ခြေတန်းလက်တန်ကတိတ်ပြီးတော့မကွာလို့အောင်ချင်းလေးအတွက်ကစားရတာကပို့ပြီးတော့အဆင်ပြေတယ်Tennis ကသူ့လို့ဖို့ဥတီကစားနေတာကြောင့် defense လို့ဖို့ပြက်ကွက်ခဲ့ပြီးတော့အဲ့ဒီကနေတစင်းအောင်ချင်းလေးရဲ့ counter တွေကမနေဘူးစားရပါတယ်ဒုတိယချီမှာတော့ပွဲကပုံမြိုင်လာခဲ့ပြီးအောင်ချင်းလေးရဲ့ base jab တွေအနီးကတောင်တွေကြောင့် Tennis ကကွဲသွားခဲ့ပါတယ်တတိယချီမှာတော့ Tennis ကသူ့ရှုံးနေပြီဆိုတာကိုသိလို့ဖွင့်ထိုးလာခဲ့တာပါပို့ဖွင့်လေလေပို့ပြီးတော့အထိနာလေးဖြစ်ပြီးတော့ပို့ဖွင့်လေလေပို့ပြီးတော့အထိနာလေးဖြစ်ပြီးတော့အောင်ချင်းလေးရဲ့ထောက်လက်သီးတွေကြီးရှယ်ထိတာဖြစ်ပါတယ်အောင်ချင်းလေးကနီးကပ်ဘူးနေလို့မသားရင်ဆွဲဖက်တက်ပါတယ်ဒါကကောင်းတဲ့ချက်တစ်ခုပါခေါင်းကုန်ပြီးတော့ထိုးခံရမယ့်စာဆွဲဖက်လိုက်တာကဒိုင်လာခွဲတာကိုစောင့်ရုံပဲဖြစ်ပါတယ်အမတ်ပေးဆုံးဖြစ်မှာတော့အောင်ချင်းလေးကိုဒိုင်3ယောက်စလုံးကအနိုင်ပေးခဲ့တာပါတကယ်ကိုမှ Fire the Night ရတဲ့ပွဲစဉ်မျိုးဖြစ်ပါတယ်အောင်ချင်းလေးအနေနဲ့ပထမပွဲကအရှုံးကိုအဖက်ဆင်နိုင်လိုက်တာလည်းဖြစ်ပါတယ်ခင်ဗျာ